ထောင်ဆန်းစုကြည်ဦးဆောင်တဲ့ NLD အစိုးရဟာခေတ္တပိုလမစီမံကိန်းအတွက်မြန်မာနိုင်ငံနဲ့ပတ်သက်တဲ့တရုတ်ရဲ့အဆိုပြုချက်တွေကိုသတိထားကင်တွယ်စဉ်းစားနေတာတွေ့ရကြောင်းအမေရိကန်မြန်မာဆက်ဆံရေးကြွမ်းကျင်သူတို့ကပြောကြားလိုက်ပါတယ်အမေရိကန်အတွက်မဟာဗျူဟာမြောက်အရေးပါတဲ့မြန်မာပါကစ္စတန်နဲ့တိရီလင်္ကာအာရှဒေသအတွင်းသုံးနိုင်ငံမှာတရုတ်ရဲ့ခေတ္တပိုလမစီမံကိန်းနဲ့အရင်းနှီးမြှုပ်နှံမှုတွေဘလို့ထိရောက်မှုတွေရှိမလဲဆိုတဲ့ကောင်းစင်နဲ့ဝါရှင်တန်အခြေစ USIP ကအမေရိကန်ညံ့ညားရေးအင်စတီကျူတ်မှာမနေ့ကဆွေးနွေးခဲ့ကြပါတယ်။မတ်အင်ဂျင်နိုင်ကအကြောင်းစုံကိုဆက်ပြီးတင်ပြမှာပါရှင်။BRI ခေါ်တရုတ်နိုင်ငံကနေဥရောပနိုင်ငံတွေအထိကပတ်လန်းတည်ဆောက်မဲ့ခေတ်သစ်ပိုးလန်းမကြီးစီမံကိန်းမှာမြန်မာနဲ့ပတ်သက်ပြီးတရုတ်အစိုးရကပြင်ဆင်ထားတဲ့အစီအစဉ်တွေဟာအဆိုပြုချက်အစစ်မှသာရှိနေပြီးလက်တွေ့သဘောတူညီချက်တွေတခုမှမရသေးကြောင်းမြန်မာအရေးကျွမ်းကျင်သူ USIP ရဲ့အကြီးတန်းအကြံပေး Priscilla Club ကဆွေးနွေးပွဲမှာအခုလိုပြောသွားပါတယ် BRI in Myanmar is still largely in the proposal stageမြန်မာနိုင်ငံအတွက် BRI စီမံကိန်းဟာကြီးမားတဲ့အဆိုပြုချက်အစစ်မှသာရှိပါသေးတယ်။မြန်မာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးဖို့အထောက်အကူပေးတဲ့အခြေအနေကိုမရောက်သေးပါဘူး။ဒီတော့တွင်လေ့လာတွေ့ရှိချက်တွေအရအကျိုးဖြစ်စေတဲ့ဆိုတဲ့သက်သေအထောက်အထားတွေမတွေ့ရသေးတဲ့ဒီ BRI စီမံကိန်းနဲ့ပတ်သက်နေတဲ့တရုတ်ရဲ့ရင်းနှီးမြှုပ်နှံမှုစီမံကိန်းကြီးတွေကိုလည်းလက်ရှိမြန်မာဆွေရကစဉ်းစားသုံးသပ်နေပါတယ်။အခုလေးလာသုံးသပ်နေပေမဲ့လို့လဲဒေါ်လာဘီလီယံနဲ့ချီပြီးတော့အဓိကအဖြစ်ဒီတရုတ်အစိုးရပိုင်ဘဏ်တွေစီကနေငွေချေးယူရမှာဖြစ်ပြီးအစိုးမှဒီမြန်မာနိုင်ငံကပေးဆက်ရမယ့်အကျွေးတွေတင်မှာဖြစ်တဲ့အတွက်ကြောင့်လဲဒီ BRI ကိစ္စဟာပေါ့ပေါ့တန်တန်စဉ်းစားရမယ့်ကိစ္စမဟုတ်ပါဘူး။ဒါအပြင်ပဋိပက္ခတွေဖြစ်နေတဲ့ကချင်နဲ့ရှမ်းပြည်မြောက်ပိုင်းအပါအဝင်ရခိုင်ပြည်နယ်တွေမှာတရုတ်ရဲ့ရင်းနှီးမြှုပ်နှံတဲ့စီမံကိန်းတွေကြောင့်အခြေအနေတွေဟာပိုပြီးဆိုးလာမလားကောင်းလာမလားဆိုတာလည်းထည့်သွင်းစဉ်းစားဖို့ရှိနေကြောင်း Priscilla Club ကပြောပါရယ်တရုတ်အစိုးရဟာမြန်မာနိုင်ငံမှာ1992တွင်တဝိုက်ကစပြီးသူတို့ရဲ့ခေတ္တပိုလမစီမံကိန်းအကျိုးအဖြစ်ယူနန်ပြည်နယ်ကနေတဆင့်စွမ်းအင်နဲ့ရင်းနှီးမြှုပ်နှံမှုတွေကိုမြန်မာနိုင်ငံမှာစတင်ပြီးစမ်းသပ်လုပ်ကိုင်ခဲ့ကြောင်း Priscilla Club ကဆိုပါရယ်ဒါပြင်အရင်ဦးသိန်းစိန်အစိုးရလက်ထက်သူတို့တပ်တန်းမကုန်ခင်နောက်ဆုံးလတွေအတွင်းတရုတ်ရင်းနှီးမြှုပ်နှံမှုတွေနဲ့ပတ်သက်လို့သဘောတူညီချက်အတော်များများကိုချုပ်ဆိုခဲ့ပေမဲ့လက်ရှိ NLD အစိုးရကတော့ဒါတွေအားလုံးကိုရပ်ဆိုင်းထားတာတွေ့ရတယ်လို့သူကအခုလိုပြောပါတယ် During the final months of the Thein Sein government in late 2015 and early 2016 2015ခုနှစ်အကုန်2016အစပိုင်းဒီဦးသိန်းစိန်အစိုးရရဲ့နောက်ဆုံးတက်တန်းကာလတွေအတွင်းမှာချုပ်ဆိုခဲ့တဲ့တော်တော်ကိုကြီးမားတဲ့သဘောတူညီမှုအသစ်တွေကိုရည်တည်ပြုံနယ်မှုစီမံကိန်းအတွက်တရုတ်စီးပွားရေးလုပ်ငန်းတွေနဲ့လက်မှတ်ရေးထိုးတာတွေရှိပါတယ်ဒီလက်မှတ်ရေးထိုးသဘောတူညီချက်တွေကိုစီးပွားရေးအရာဒီနိုင်ငံအတွက်အကျိုးရှိမရှိပြန်လည်သုံးသပ်ဖို့ NLD အစိုးရကစိုက်ကပ်ခဲ့ပါတယ်ဆိုပြထားတဲ့အခြေခံရည်ရအဆောက်အဦနဲ့တဘာဝသယံစာတာထုတ်လုပ်တဲ့စီမံကိန်းသဘောတူညီချက်တွေဟာစီးပွားရေးလုပ်ငန်းရှင်တွေကိုသာမကမြန်မာနိုင်ငံသားတွေအတွက်ပါအကျိုးရှိမရှိဆိုတာကိုပြန်လည်သုံးသပ်ဖို့ဖြစ်ပါတယ်ထူးခြားတာကဒီရပ်ဆိုင်းခံထားရတဲ့ 3.6 ဘီလီယံကုန်ကျခဲ့တဲ့မြစ်ဆုံစီမံကိန်းကိုတရုတ်ကစိတ်ဝင်စားတော့ပဲသူတို့အတွက်မဟာဗျူဟာမြောက်ရေးပါတဲ့ကြောက်ဖြူရေနဲ့စီမံကိန်းနဲ့ရှမ်းပြည်နယ်မှာရှိတဲ့တန်လွေမြစ်မှာတည်ဆောက်နေတဲ့ရေကာတာစီမံကိန်းတွေကိုအစားထိုးဖို့တရုတ်ကပုံပြီးလူလာနေတာတွေ့ရကြောင်း Priscilla Club ကပြောသွားပါတယ်ခေတ္တပိုလန်မကြီးခေါ်တရုတ်နိုင်ငံကနေဥရောပနိုင်ငံတွေအထိနိုင်ငံပေါင်း80နိုင်ငံနီးပါးပါဝင်မဲ့ကပတ်လန်းတည်ဆောက်မဲ့စီမံကိန်းနဲ့ပတ်သက်ပြီးမေလကဘေကျင်းမြို့တော်မှာနိုင်ငံတကာညီလာခံကြီးပြုလုပ်ခဲ့တာပါဒီစီမံကိန်းကြောင့်မြန်မာပါကစ္စတန်နဲ့သီရိလင်္ကာနိုင်ငံတွေမှာစိတ်ကန်းနဲ့လေရင်ကွင်းတွေတည်ဆောက်ရေးစွမ်းအင်နဲ့ရေကာတာတွေအပြင်အခြေခံအဆောက်အုံတွေတိုးတက်လာဖို့နဲ့အခြားတရုတ်ရဲ့ရင်းနှီးမြှုပ်နှံမှုတွေရောက်ရှိလာဖို့အလားအလာရှိနေကြောင်းတရုတ်အစိုးရကကတိပေးစကားပြောကြားခဲ့ပါတယ်။ဒါနဲ့ပတ်သက်ပြီးအလားအလာတွေကို USIP ခေါ် American ညီညွတ်ရေး Institute မှာကျွမ်းကျင်သူတွေကမနေ့ကဆွေးနွေးခဲ့ကြတာဖြစ်ပါတယ်ရှင်။